လက်တော်အနေနဲ့ကတော့ကျွန်တော်တို့အကျော်တင်ငယ်တဲ့အကြီးတော်သူ့ဘုရား tribute ပေါ့နော်အဲ့ tribute မှာသူ့ရဲ့ညီဆရာဒီယာမိုရေးထားပြီးတော့သူကိုယ်တိုင်ဆိုထားတဲ့တချက်ပေါ့အဲ့ဒီမှာသူ့ရဲ့ music video လေးမှာရုပ်ဆောင်ပေးထားတာရှိပါတယ်အနောက်ကိုကြီးရဲ့ documentary လည်းရိုက်နေတော့အဲ့ဒီမှာသူ့ documentary မှာလည်းကိုယ်နဲ့သက်ဆိုင်တဲ့နေရာလေးမှာတရုပ်ဆောင်ပေးထားတာရှိပါတယ်။ယဝေးရဲ့ဆိုရင်မဲ့လေဘယ်လိုခေါ်မလို့လောကနဲ့ဝေးပါတာပေါ့နော်။ကိုကတော့အနုပညာနဲ့တော့မဝေးပါဘူး။ကိုကကျွန်တော်ဟိုဇက်လန်းနေဖန်တီးထားတာရေးထားတာရှိတယ်။ဟိုစိတ်ကူးထားတာတွေရှိတယ်။အဲနောက်ဟိုစာရီပိုင်းလေးကိုရေးဖြစ်တာဗောလေဟိုအဲရေးဆက်ပြီးတော့လဲအမ်ပြန်လုပ်ဖြစ်မှာပါကျွန်တော်အဆင်ပြေတော့လုပ်မှာပါဒါရိုက်တာနဲ့တရုပ်ဆောင်နဲ့ပဲဖြစ်မှာပါဇန်ညွန့်နေပါတယ်ရောမရေးပါဘူးကိုဖြစ်ချင်တာကိုပြောပြောတကယ်ရေးတတ်တဲ့လူကိုအမှာဗောနော်အဲလိုမျိုးပေါ့ပုံစံလေးတော့နည်းနည်းကွဲသွားပြီဗောနော်ကျွန်တော်တို့ခေတ္တကနေအခုဆိုလို့ရှိရင်ဤပညာရေးလည်းအများကြီးတိုးတက်လာတယ်ဆိုတော့ဒါပေမဲ့တရုပ်ဆောင်တာတော့ဒီလိုပဲဆောင်နေကြရမှာပဲလေထွေထူးရော့မပြောင်းလဲတော့ပါဘူးတရုပ်ဆောင်အတွက်အနေနဲ့ကတော့ပိုကျွန်တော်အမြင်ပိုတောင်လွယ်ကူလာမလားလို့ပေါ့နော်ဘာလို့ဆိုတော့ तू ကဟိုအတန်ပိုင်းဆိုင်ရာအယုတ်ပိုင်းဆိုင်ရာအရင်တော့ဆိုကျွန်တော်တို့မီးတွေတအားထိုးရတယ်အခုဆိုရင်မီးလေးတစ်လုံးလောက်နဲ့ကိုကင်မရာတွေအရန်ကောင်းနေပြီလေဆိုတော့ဟိုပိုလို့တောင်လှုပ်လို့ကောင်းမယ်လို့ကျွန်တော်မြင်ပါတယ်ကျွန်တော်ကတော့ဒီနေ့နဲ့ real life ဆန်တဲ့ဟာလေးတွေကိုသဘောကျတာပေါ့လေဆိုတော့အခုလဲတိုင်မနေလုံးမှာပဲဟိုစားအခုပုံစံတွေကပြောင်းဝင်ပြီเนาะကျွန်တော်တို့အဲဟိုစား channel တွေလဲအများကြီးရှိလာပြီလေဟိုစားကိုတင်ကျင်တဲ့ကိုကို online မှာမတင်ကျင်တာဘာလားဆိုတော့ဟိုဒါကျွန်တော်တို့ဟိုတိုင်မနေကြတာပါเนาะအခုတော့ညှိနှိုင်းနေကြတယ်ဘာကြီးလောက်ကြမယ်ဘယ်လိုလောက်ကြမယ်ဆိုတော့တိုင်လက်ရှိကိုတိုင်မနေကြပါတယ် director ထဲကျွန်တော်တော့ဟိုတရုပ်ဆောင်ပဲပို့အားတန်နေလေเนาะလောလောဆယ်တော့တရုပ်ဆောင်ပို့ဖြစ်လိမ့်မယ် director ကျွန်တော်သူကအုံနဲ့ကျင်းနဲ့ဖြစ်မှအဆင်ပြေတာဆိုတော့ကျွန်တော်မှဟိုအစုအဖွဲ့မရှိသေးဘူးပေါ့နော်ဥပမာကင်မရာမန်တို့ဘာတို့ညာတို့သိတယ်မလားဟိုဝုထုကဇန်ညွန်ကဟိုတေးဥဆောင်တယ်ဆိုတော့ကိုယ်အနေနဲ့အမြန်ဆုံးအလွယ်တကူပြန်လုံနိုင်တာတော့တေးဥဆောင်ပေါ့နော်တေးဥဆောင်တာတော့တေးဥဆောင်အနေနဲ့တော့အရင်ပြန်လာဖြစ်ဖို့များမှာပါလက်တော်အနေနဲ့ကတော့ကျွန်တော်တို့အကျော်တငယ်ချင်းအကြီးတော်သူ့ဘုရား tribute ပေါ့နော်အဲ့ tribute မှာသူ့ရဲ့ညီเสียดีอ่ะหมูยีท้าပြီးတော့သူကိုယ်တိုင်ဆိုထားတဲ့တချက်ပေါ့အဲအဲ့ဒီမှာသူ့ရဲ့ music video လေးမှာဟိုရုပ်ဆောင်ပေးထားတာရှိပါတယ်အနောက်ကိုကြီးရဲ့ documentary လည်းရိုက်နေတော့အဲ့ဒီမှာဟိုသူ့ documentary မှာလည်းဟိုကိုနဲ့သက်ဆိုင်တဲ့နေရာလေးမှာရုပ်ဆောင်ပေးထားတာရှိပါတယ်သူရှိပါတယ်လေကိုကြီးနဲ့တော့ဥစားရှိပါတယ်အဲ့ဒါကြီးလဲသူစာရီထဲမှာလဲသူထည့်ရေးထားတာရှိရလीအဲ့လိုမျိုးတွေပေါ့ဩနောက်အပြင်မှာဟိုကိုယ့်ရဲ့ဟို personal အပိုင်းလေးတွေလည်းရှိတာပေါ့နော်ကိုယ့်ရဲ့အဲအထူးသဖြင့်တော့ရန်ကုန်ရောက်တော့အရန်တတိရတာပေါ့ဘာလို့ဆိုကိုရောက်တိုင်းတွေ့နေကြလူတယောက်ဟိုမရှိတော့ဘူးဆိုတော့မှဟိုအခုလဲဒါသူတို့ရဲ့ဒါဒါဂီတမျိုးရဲ့ studio လीနော်ဒါအကြည်တော်ရဲ့အိမ်ပါပဲဟိုဆိုသူတို့လောက်ခဲတဲ့နေရာဒီမှာတော့အများအားသူအငွေအတွက်တွေအငွေအသက်တွေအများကြီးပေါ့နော်ဟိုသူမရှိတော့တာမှန်ပေမဲ့လို့ကို့အတွက်တော့သူရှိနေတယ်လို့ပါပဲအဲသူရှိတော့လို့ပါပဲအခုလဲကိုရောက်တဲ့အချိန်မှာသူမရှိတာလွဲလို့ကြာတယ်သူအကိုကိုဆန်းတို့ဒီဟိုစားသူရဲ့ညီတို့ဟိုဆရာဒီယာမိုတို့ဘာလို့လဲတော့ကိုရတော့သူမရှိတော့တာတခုပါပဲအရင်လိုပဲကျွန်တော်တွေဟိုဆုံနေကြအချိန်မှာဆုံတယ်ပြောနေကြစကားလေးပြောတယ်အဲကိုရှေ့ဆက်ပြီးတော့ဖန်တီးချင်တာလေးတွေဆိုကျွန်တော်ပြောကြတာပေါ့နော်အဲဆက်ပြီးတော့လည်းလုံမဲ့ဟာလေးတွေတိုင်ပင်ကြပြောကြဆိုကြရှိတာပေါ့ဘယ်လောက်ပြီးနေလဲဆိုတော့မပြောတတ်ဘူးပေါ့နော်အဲ့ဒါတော့ဥစားဟိုဒါရိုက်တာအနေနဲ့လုပ်နေတာတော့ဆရာဒီယာမိုရဲ့အမျိုးသမီးလေးသူကိုယ်တိုင်လည်း documentary ဘိုင်းမှာဒါရိုက်တာပဲသူလုပ်နေရလေအော်ကျွန်တော်ကတော့ကိုကြီးနဲ့ကျွန်တော်နဲ့ဟိုဖြတ်တန်းခဲ့တဲ့ဟာလေးတွေကို
တော့ပြန်ပြောပြရတာပေါ့ကျွန်တော်တို့ဘယ်မှာဘယ်လိုတွားခဲ့တယ်အဲ့လိုလေးပေါ့